က်ကောက်ပွဲနီးလာပါပြီ။ပင်လယ်ကနေတောင်တန်းတွေအထိကြောင်စိမ့်နှွေးနေရာနေခဲရင်းတွေအထိလယ်ယာဥယျာဉ်ခြံတွေအထိပြဿနာတွေမုံမဆုံးရေမဆုံးရှိနေပါတယ်။အစိုးရတွေကအလို့အလို့ရလာပေါ့။ပြည်သူစိုးရမို့လို့ပုံပြင်စိုးရတယ်။စိုးရလို့ပြန်ရက်တိုင်မပါရဘူး။ဒီပြဿနာတွေကိုဖြေရှင်းဖို့ကျွန်တော်တို့သွေးကောင်းတွေလိုအပ်ပါတယ်။ရက်ကောက်ပွဲဝင်မှန်လှတ်တော်ကိုယ်စားလှောင်းတွေဒီပြဿနာတွေကိုဘယ်လိုကင်တွယ်ဖြေရှင်းကြမှာလဲ။ကျွန်တော်တို့မိကွန်းထုတ်ကြအောင်ဆွေးနွေးကြအောင်ခြေရာကောက်ကြကြအောင်ပါကျွန်တော်ကတော့အစီအစဉ်တင်ဆက်သူအောင်မင်းဖြစ်ပါတယ်